ထိုင်းမြန်မာနယ်စပ်စီးပွားရေးအခြေအနေနဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေပတ်သက်ပြီးတော့ထိုင်းမြန်မာနှစ်နိုင်ငံတာဝန်ရှိသူတွေမျှဝေမြို့မှာတွေ့ဆုံခဲ့ပါတယ်ကိုမောင်ကသတင်းပေးပို့ထားတာပါညမနဲ့ထိုင်းနှစ်နိုင်ငံစီးပွားရေးမထိခိုက်ဖို့အတွက်ထိုင်းဘက်ကတက်ခိုင်မှုနဲ့မဲဆောက်မြို့ပိုင်းမြန်မာဘက်ကမျှဝေခိုင်မှုဥလွင်ကိုဦးနဲ့မြို့နယ်မှုခေမောင်စောတို့ဟာအောက်တိုဘာလ
ကိုလာကြည့်တဲ့သဘောလည်းပါတယ်တို့တော့ဒါကျွန်တော်တို့ရှိမှဟလာအချိန်နေမောသူတွေ့တော့အများကြီးဝမ်းသာတယ်ပေါ့အခုအဓိကတော့ကျွန်တော်တို့ပူပေါင်းပြီးလုပ်နေတဲ့အားကစားတို့ပညာရေးတို့အော်လာမယ့်ဘာသာရေးပွဲတွေပေါ့တင်းကျွတ်နဲ့တစောင်းနိုင်မှာသူတို့ရှိကိုလာပြီးတော့မနစ်ကလိုပဲမိထုံးပွဲတို့ညီမျောပွဲတို့ပြီးအားကစားနဲ့ပတ်သက်တဲ့လာပြီးတော့ဘောက်ကောအပါဝင်ဘောလုံးပွဲတွေလည်းလာကျင်းပါပါတယ်သူတို့လည်းဒီမှာလာကစားမယ်ပေါ့အဲ့ဒါကြီးလာတာနောက်ပြီးတော့ခီးသွွားလုပ်ငန်းတို့မြင်ဖို့ကိစ္စကြီးလာပြောတာလာလဲကြည့်ရင်လာလဲပြောရင်ပေါ့တခြားဘူးဖြစ်ပေါ်နေတဲ့အခြေအနေပေါ်မှာစိုးရင်ထိန်းလန်းကြမှာရှိပါဒီတွဲဆောင်ပွဲမှာနှစ်နိုင်ငံအမိုက်ပြစ်စနစ်စီးပွားရေးခရီးသွားလုပ်ငန်းရိုးရာယဉ်ကျေးမှုနဲ့ကျန်းမာရေးဆိုင်ရာတွေလက်တွဲဆောင်ရွက်ရမှာပုံမှုထိရောက်မှုရှိနေပြီးနှစ်နိုင်ငံအကျိုးတူဆောင်ရွက်မဲ့ရေလေကျွန်းကိုအားကစားကွင်းတည်ဆောက်ဖို့လိုလားကြောင်းကိုလည်းထိုင်းဘက်ကမျှဝေခရိုင်မှုကိုတင်ပြခဲ့ပါတယ်ခွေလုံကကန်တုံထည့်ရောဘောကဒီတဲ့င်းတွေထွက်ပေါ်နေတာကမဟုတ်မမှန်တဲ့င်းတွေပါခုဖြစ်ချင်တာကတော့ခီးသွွားလုပ်ငန်းနှစ်နိုင်ငံတွဲလာမှုတွေလုပ်ကြမယ်ဒါမှသာနှစ်နိုင်ငံဝင်ငွေတွေနဲ့စီးပွားရေးအစီအပြေမှုတွေဖြစ်မှာပါမြောက်ရီခရိုင်မှုပြောတဲ့အတိုင်းမြောက်ရီမှာအေးအေးဆေးဆေးပါပဲနောက်တစ်ခုကတော့ယင်းနည်းမြုံနယ်မှုတွေကိုမြောက်ရီဘက်မှာလာလုပ်ကြဖို့လာပြီးလှုပ်ချင်သူတွေကိုကြိုတင်တဲ့င်းဖို့ပါဒါမှလည်းမြောက်ရီခရိုင်မှုကအကျိုးဆောင်လုပ်ပေးနိုင်မှာဖြစ်ပါတယ်အခုရပိုင်းမြောက်ရီဘက်မှာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့အကြားတင်းမာမှုတွေရှိနေပေမဲ့မြောက်ရီခရိုင်ဘက်မှာကုန်သွယ်ရေးခရီးသွားလာရေးကတော့ပုံမှန်အတိုင်းပဲရှိနေပါသေးတယ်ကျွန်တော်ကိုမောင်ပါ